Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော် channel တွေကိုရောက်ရှိလာတဲ့သူရောက်စီတိုင်းအဆက်ဆက်အရာရာအစီအပြေကြပါစေလို့ကျွန်တော်ဒီကနေစုမှုကောင်းတောင်းပေးလိုက်ပါတယ်เนาะဟုတ်ကဲ့ကျွန်တော်ဒီမနက်မှာကျွန်တော်တင်ဆက်ပေးမယ့်သတင်းလေးတွေကတော့ဒီဟာငါကောင်တဲ့ဒီကိုထက်မြတ်တို့ပေါ့เนาะဘိုးကြီးထက်မြတ်တို့ interview ထားတဲ့ video ထဲကနေပေါ့เนาะဟာငါကောင်ပြောထားတဲ့စကားလေးအရင်ကောင်းပါတယ်เนาะသူတို့ရဲ့ဒီနောက်ကျောင်းတမိုင်းလေးတွေရဲ့သူတို့အသက်ပေးပြီးတော့ပေါ့เนาะတော်လိုင်းမှာဘလို့ပါဝင်နေကြလဲဆိုတဲ့အကြောင်းကိုပြောပြထားတဲ့ဗီဒီယိုဖိုင်လေးရယ်ဒီမြောက်ခင်ရန်ရွာလူမီးရှို့တဲ့တတ်မှုပြီးခဲ့တဲ့နှစ်ကတော်တော်လေးကိုပေါ့နော်နာမည်ကြီးတဲ့ဟာပေါ့နော်အဲ့ဒီအမှုကိုပေါ့နော်ကုလသမဂ္ဂကစပြီးတော့စုံစမ်းနေပြီဆိုတဲ့သတင်းလေးရယ်ပေါ့နော်အခြားသတင်းလေးတွေကိုကြည့်အောင်ဖြစ်ပါရဲ့နော်ကျွန်တော်တို့အရင်ဆုံးကတော့ပေါ့နော်ဒီမနေ့ညကဘာတွေဖြစ်သွားလဲဆိုတာကို10မိနစ်ပြောပြထားတဲ့သတင်းအတိုးလေးကိုချက်တော့သွားကြည့်လိုက်အောင်နော်မန္တလေးဒေသခံပြည်သူ80နီးပါးကိုစစ်ကောင်စီကဖမ်းဆီးပြီးတော့ပိတ်လည်ထားခဲ့ပါတယ်။ဝိုင်းမော်မြို့နီးတိုက်ပွဲတွေမှာပိတ်မိနေသူများကိုစစ်ကောင်စီကလက်နက်ကြီးများဖြင့်ပိတ်ခဲ့၍ဒေသခံ40ခန်းပိတ်မိနေပြီး26ဦးဒဏ်ရာရှိသွားခဲ့ပါတယ်။တန်ကုန်မြို့မှာပလဲဝါဒေသခံ100နီးပါးတလားကျော်ကြာပိတ်မိနေခဲ့ပါတယ်။ဒီတိမ်မြို့နယ်ရှိကြေးရွာနေရွာကိုလေကြောင်းတိုက်ခတ်မှုပြုလုပ်တဲ့အတွက်အရသား2ဦးသေဆုံးပြီး4ဦးဒဏ်ရာရှိသွားခဲ့ပါတယ်။တရုတ်ရဲ့အချုပ်ချာအာဏာတောင်းဆိုချက်ကိုထိုင်ဝမ်သမ္မတလိုင်ချင်တေးပယ်ချခဲ့ပါတယ်။မိုးကုတ်မှာမိသားစုတစ်ခုလုံးအသက်ခံရတဲ့လေလောင်းပြိုင်လူသတ်မှုဖြစ်ပွားခဲ့ပါတယ်။ကဲနော်ကျွန်တော်စိုးနေ။ဆိုင်ကလုန်းမုန်တိုင်းရီမဲလ်ဘင်္ဂလားဒေ့ရှ်နိုင်ငံသို့ဝင်ရောက်လျက်ရှိပြီးနှစ်ရက်အတွင်းမှာဆက်လက်မိုးကြီးနိုင်ကမြန်မာနိုင်ငံအလဲပိုင်းဒေသများသို့မုတ်သွန်ဝင်ရောက်ပြီးဖြစ်ပါတယ်။ကဲဒါတော့ရာသီဥတုတွေပေါ့နော်။ဟုတ်ကဲ့ဒီတမန်သတင်းပြီးသွားတဲ့နောက်မှာကျွန်တော်တို့လူမစုံတော့တဲ့ဒီဟာငါကောင်ရဲ့ interview လေးကျွန်တော်တို့ခဏလောက်ကြည့်လာအောင်နော်။ဒီကိုမင်းမောက်ကအောက်ရောက်သွားပြီ။အောင်မြက်မြက်လေး။တဆင့်တဆင့်။ဒီဒီကိုမင်းမောက်ကအမျက်ဆုံးဖြစ်။ကြံတဲ့မင်းသားတွေမြန်မာနိုင်ငံမှာအကယ်ဒမီအများကြီးရတဲ့မင်းသားတွေမပါလာကြဘူးလား။မပါဝင်သင့်ဘူးလား။အော်ရန်စိုက်သားသမားတယောက်ပါ။ရန်ဦးရပါတယ်။ဆိုမဲ့သူလားအခွင့်မလွတ်တာ။ဟိုတငယ်တွေမရမှာဆိုလို့။အဲ့တော့ကျွန်တော်ပြောချင်တာကဟိုဒါစိတ်ထဲဟိုရှိတဲ့ဟာကိုလျှောက်ပြောနေရမဟုတ်ဘူးကျွန်တော်တို့မှလည်းခံစားချက်ရှိတယ်ကျွန်တော်အရင်းမြစ်တာပုခံစားရတော့စိုက်ကားသမားတစ်ယောက်ကစိုက်ကားနင်းတယ်အကိုကလာစီးတယ်မင်းကမင်းသွားခြင်းတဲ့ခီးကိုဒီပစံဘေဘီစီးလို့မငါခွန်အားနဲ့နင်းတာမင်းနဲ့ငါနဲ့ကျေးဇူးခံကျေးဇူးတာမရှိဘူးအမှုပညာသမားကြောင့်အဲ့လိုမဟုတ်ဘူးဗျမင်းရဲ့ယုံတဲ့ကငါပစံဘေဘီဝင်လာတယ်မင်းကိုတန်ဖိုးထားပြီးတော့အမှုပညာကိုလာကြည့်တယ်ရုပ်ရှင်မှလည်းအဲ့တိုင်းပဲလာကြည့်တဲ့အပြင်ကိုပုံအနေနဲ့စူရလာချသေးတာသူတို့ကလက်ကုတ်ကတီးသေးတာဆိုတော့ဒါတွေကမင်းတို့ပြောနေတဲ့အမှုပြန်သမားအများစုပြောနေတဲ့ထမင်းရှင်ဟင်းရှင်ကျေးဇူးရှင်တွေပါဆိုတော့ပြည်သူတွေအခုဒီလိုဒီလိုတွေဖြစ်နေတာကိုမင်းတို့ကဘယ်လိုလက်ပိုက်ကြည့်ပြီးတော့မင်းတို့မိသားစုလေးအစဉ်ပြေယုံလေးကိုကျေနပ်နေကြတာလေဆိုတဲ့ဟာကိုကျွန်တော်ပြောချင်တယ်ဒီစကားဝိုင်းလေးမှာဟုတ်တယ်နော်အဲ့နောက်တစ်ခါလဲဖိရင်လာအောင်မယ်ဒီလိုမျိုးစကားတွေလည်းပြောအောင်မယ်။အကြိုင်တော့စကားပြန်ပြောမှာပေါ့ကွာ။ငါတို့ကဟိုဘက်ကသာယူလာပါပြည်သူတွေကောင်းစားဖို့အတွက်ပရဟိတလုပ်ငန်းလုပ်ပေးနေတာပါ။လိုက်ဝင်နေတာပါလို့ပြောအောင်မှာပေါ့။နံပါတ်1ပေါ့။သူတို့အရင်ယုံကြည်တယ်။တမိုင်းကြောင်းမှာလည်းကျွန်တော်တို့ကဖုံးမိဟာကောင်တမိုင်းဝင်ထောင်လောက်တောင်မှအလှူခံခြင်းမရှိဘူး။ကျွန်တော်တို့ကကိုကျိုးတက်ပေါ့နော်ကိုကျိုးတက်အလှူခံခြင်းမရှိဘူး။အလှူခံခြင်းမရှိဘူး။သူများတော့လည်းကျွန်တော်တို့အလှူခံအလှူမခံပေးဘူး။ကျွန်တော်တို့ရဲ့ personal အကောင့်တွေမှာလုံးဝအလှူမခံပေးဘူး။လာပြောကြတော့ပြော CV မှာကိုကြီးကျွန်တော်တို့ကဘယ်ရလေဆိုတဲ့ဟာမျိုးမသိချင်အောင်ဆောင်နေရတယ်အများကြီး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အဲ့လိုမပြောရက်ဘူး။ကျွန်တော်တို့အလှူခံလိုက်ရင်သူတို့လာမှာ။ဒီကောင်လေးအလှူခံစားနေတယ်၊တရောင်းစားတွေခွက်ခေါက်နေတယ်ဆိုတဲ့ဟာမျိုးတွေကကျွန်တော်တို့ကဒါမျိုးတွေမလုပ်တာတော့ပြောခံနေရတယ်တစ်ချက်ကတော့ခုနပြောသလိုမျိုးပဲကျွန်တော်တို့ကိုရမ်းယုံကြည်ကြ။ရမ်းချစ်တယ်၊ရမ်းခင်တယ်၊ရမ်းယုံကြည်တယ်။ပထမဟိုတော်လိုင်းမဖြစ်ခင်တည်းကချစ်တာဘယ်လိုပြန်အောင်ချစ်တာတကြောင်။ဟုတ်။ဒီနိုင်ငံရေးပြည်လုံးလေးကိုသဘောကျတယ်။သဘောကျတာတကြောင်။တော်လိုင်းမှာထပ်ပြီးပါဝင်နေတယ်။ငွေတော်ဝိုင်းလုံးပါဝင်ခဲ့တယ်တကြောင်။နာမည်ဟာကောင်တမိုင်းကတော့ကောင်းတော့နော်။ကြိုက်တဲ့လူကျွန်တော်တို့တမိုင်းကိုလာစုံစမ်းလေ။ကျွန်တော်တို့ရဲ့နာမည်ပြက်ကိုကြိုက်တဲ့လူလာထောက်မရအောင်အသက်ကြီးတော်မယ်ကဲနော်ဟာကောင်ရဲ့ခံယူချက်နဲ့သူတို့သွားနေလမ်းတော့မိုက်တယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပဲနော်ဒီရဲဘော်ရှန်လေးပြောထားတယ်ဗောနော်ဒီမြောက်ခင်ရွာကဒီတော်လိုင်းရဲ့တွေ့ရကောင်းနှစ်ယောက်ကိုမိရှုတက်မှုကုလသမဂ္ဂကသူကုလသမဂ္ဂကဗောနော်စတင်စုံစမ်းနေပြီဆိုတဲ့သတင်းလေးနဲ့တခြားသတင်းတွေပြောထားတယ်ဗီဒီယိုဖိုင်လေးတစ်ချက်လောက်သွားကြည့်လာနော်ခင်ရန်ကျွေးရွာက
လူငယ်လေးနှစ်ဦးကိုအရှင်လက်လက်မီးရှို့လိုက်တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့လက်ရှိအချိန်မှာတော့ကုလသမဂ္ဂအဖွဲ့ကနေပြီးစုံစမ်းစစ်ဆေးဖို့အတွက်ကိကိုအလုပ်တွေလုပ်နေပြီဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမယ်နောက်ဆုံးပါတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေက BGF စောချစ်သူအားကိုနဲ့ကရင်ပြည်နယ်အတွင်းမှာရှိတဲ့ကျွန်တော်တို့လက်ခတ်တောင်ကိုပြန်လည်ရရှိဖို့စူးစမ်းနေတဲ့ထူးခြားတဲ့သတင်းကိုကျွန်တော်တင်ဆက်ပေးသွားမယ်ဗျာ။ဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါချစ်ရှုဖို့အတွက်ပစ်ခေါ်လိုက်ပါ။ဟုတ်ကဲ့ပါ။ဒီကနေ့မေလ28ရက်နေ့မှာတော့ကျွန်တော်ရဲ့မိဘပြည်သူတွေလည်းသိရှိပြီးသားတွေ့ရှိပြီးသားဖြစ်ပါတယ်။ကျွန်တော်တို့ချင်းပြည်နယ်ကျွန်တော်တို့ရဲ့တောင်ပေါ်မြို့လေးရဲ့ကျွန်တော်တို့တီးတိမ်မြို့လေးကအခုချိန်မှာတော့မီးလောင်ပြင်းဖြစ်ပြီးတော့ Facebook တွေမှာလည်း Social ပေါ်မှာ YouTube ပေါ်မှာဒီမီးလောင်နေတာတွေကိုကျွန်တော်တို့ဒီတိုင်းထိုင်ကြည့်နေရပါကျွန်တော်တို့နိုင်ငံရဲ့အဖြစ်အပျက်ကဘာနဲ့တူနေလဲဆိုရင်ကျွန်တော်တို့ငငယ်တော့ကလူပိဆိုင်ထိုင်နေခြင်းနဲ့အချို့ဂျာနယ်ရောင်းတဲ့ကလေးလေးတွေကအသင်းထူပါတယ်သင်းထူပါတယ်ဝဲကြအောင်လားဘယ်နေရာမှာတော့ဘလို့တတ်ခဲ့ပြီဘယ်နေရာမှာတော့ဘလို့မရိမှုတွေဖြစ်နေပြီဘယ်နေရာမှာတော့ဘာတွေဖြစ်နေပြီဆိုရင်ကျွန်တော်တို့ကဟာပူကင်းသတင်းလားဘသူကဘသူကိုလုတ်ခဲ့တာလဲဘယ်အိမ်မှာဘသူမျိုးဒါပေါ့နော်ဒီအကျန်းဖက်ဝင်ရောက်ပြီးတော့တတ်ဖြတ်ခဲ့တာလဲဆိုတာကိုကျွန်တော်တို့ကနားစွန့်ပြီးတော့ဒီလိုမျိုးသတင်းတွေကိုနားထောင်နေရတာအခုအချိန်မှာတော့ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာအဲ့လိုဂျာနယ်ရောင်းပြီးတော့လမ်းဘေးမှာရှော့အော်နေတဲ့ကလေးတွေရှိရင်တောင်မှလူတွေကမတူးဆန်းတလို့မျိုးတော့ဖြစ်နေပါဟုတ်ကဲ့ပါသူအော်နေကြအတန်လေးတိုင်းပါပဲဂျာနယ်တွေရမယ်ဂျာနယ်တွေရမယ်ဇွာလုံးချုပ်မီးရှို့သွားပြီလူတက်ပြီးတော့မရင်းကျင့်ခဲ့ပြီပြီးတော့မြို့ကြီးတစ်မြို့လုံးကိုမီးလောင်ပြင်ဖြစ်အောင်လုပ်ခဲ့ပြီပြီးတော့ဘဲအိမ်မှာတော့ဘသူကိုတော့ဝင်ရောက်တက်ပြတ်ခဲ့ပြီဆိုတော့သတင်းတူးတွေသတင်းထူးတွေလို့အော်နေရှင်တော်မှအားလုံးကနားကြီးတွေဝပြီးတော့စိတ်ဝင်စားတော့တဲ့ပုံစံမျိုးအထီးကိုကျွန်တော်တို့ရောက်နေတယ်ကျွန်တော်တို့ရဲ့မြန်မာနိုင်ငံအချို့ကကျွန်တော်တို့စစ်တပ်အုပ်စုပေါ့ဗျဒါဆိုရင်မင်းအောင်လှိုင်တဲ့အုပ်စုတစ်ခုပဲမြင်ကြပါဒါပေမဲ့အနောက်မှာရှိနေတာကအများကြီးဟုတ်ပြီစစ်ကောင်စီအကြမ်းဖက်တပ်ဖွဲ့ဝင်တွေပါတယ်ရဲတပ်ဖွဲ့ဝင်တွေပါတယ်ဟုတ်တယ်ပြီးတော့ PGF Border Guard Force Nature Sound တွေပါတယ်ပြီးတော့အာနာရှင်လက်ဝေခံတွေပါတယ်ပြီးတော့ခရိုနီအတိုင်းဝိုင်းတွေပါဆိုတော့ဒီအင်အားတွေဒီလိုဖြစ်နေတဲ့အတိုင်းတာတွေကိုကျွန်တော်တို့ကခြုံငုံပြီးတော့မဖြစ်မနေဒီနိုင်ငံအတွင်းကနေပြီးတော့ကျွန်တော်တို့တုတ်တင်ရမှာဖြစ်ပါဟုတ်ပြီတုတ်တင်မှုဆိုတာကကျွန်တော်တို့ပုံစံနှစ်ခုတွေ့ရပါလေဟုတ်ပြီတုတ်တင်နေဆိုတာကသူတို့ကိုအသေးတက်ပြီးသွားရှင်သူတို့ကိုကျွန်တော်တို့ပြည်သူတွေဘယ်လိုဆုံးဖြတ်မှလဲအရီကိုလည်းကျွန်တော်တို့အမြဲတမ်းကျွန်တော်တို့စဉ်းစားချင်းချင်းရပါတယ်။ဘာဖြစ်လို့လဲဆိုတော့မြန်မာနိုင်ငံအတွင်းမှာရှိနေတဲ့ကျွန်တော်တို့တိုင်းသားညီကိုမောင်မတွေအားလုံးကလက်ရှိစစ်မှတ်ဖြစ်နေတဲ့အချိန်မှာအားလုံးရဲ့လက်ထဲမှာလက်နက်တွေရှိတဲ့အခါမှာကျွန်တော်တို့ဟာတကယ့်ကိုသတိကြီးကြီးထားပြီးစောင့်ရနေရပါတယ်။ကဘာကြီးကလည်းစောင့်ကြည့်နေကြပါတယ်။ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့ဂျပန်အတွင်းမှာဖြစ်ပျက်ခဲ့တဲ့အရာတွေအားလုံးကိုခြုံငုံပြီးတော့ကြည့်မယ်ဆိုရင်လက်ရှိတော်လန်ရေးရဲ့တန်ဖိုးကအမြင့်ဆုံးဖြစ်နေပါတယ်။ဆိုတော့ဒီအကြမ်းဖက်စစ်ကောင်စီရဲ့လုံရက်ကိုကျွန်တော်တို့ပြည်သူအားလုံးကလုံးဝလက်မခံနိုင်တဲ့အတွက်ကျွန်တော်တို့အားလုံးကတော့တွေ့ရတင်ញိုင်းဖာမဆိုင်တော့ပါဘာဖြစ်လို့လဲကျွန်တော်တို့ရဲ့အိမ်တွေနေခွင့်မရအောင်ကျွန်တော်တို့အိမ်ပြန်စရာနေရာမရှိအောင်ပြီးတော့အချို့တွေမျက်နှာတစ်စရာလက်နှစ်ဖက်လုံးမရှိတော့ဘူးကျွန်တော်အမှန်တရားကိုပြောနေတာညီလေးရေအကိုမျက်နှာလေးတစ်ချင်လို့ကူညီပါအောင်ပြေးပြီးတော့တွားရတယ်အဲ့ဒီနေရာအကိုမျက်နှာတစ်ဖို့အတွက်သူ့ကိုမျက်နှာဝိုင်းတက်ပေးရ။ဘာဖြစ်လို့လဲ။သူ့မှာမျက်နှာတစ်ဆရာ၊သူ့မှာသွားတိုက်ဆရာ၊သူ့ရဲ့လက်နှစ်ဖက်လုံးမရှိတော့ဘူးကိုဗျ။ဒါကအခုမှလား။မဟုတ်ဘူး။ကျွန်တော်တို့အချို့ကလေးတွေဖနက်တရံရှိတယ်။ဖနက်တစ်ဖက်ပဲစီးရတယ်။ပြီးတော့အချို့အမျိုးသမီးကြီးတွေအခုချိန်ထိဂရင်ပေါ်ကအောက်ကိုမဆင်းနိုင်တော့ဘူး။ဘာဖြစ်လို့လဲ။ဒီချမ်းမစစ်အုပ်စုရဲ့ကိစ္စဆက်ပေးခဲ့တဲ့ဒုက္ခတွေကိုကျွန်တော်တို့ပြည်သူအများဆုံးခံရတာ။ဒါကိုကျွန်တော်ကအမြဲတမ်းတက်ကပြန်ပြောင်းပြီးတော့ပြောဆိုနေခြင်းဖြစ်ပါတယ်ဗျ။ဟုတ်ကဲ့ပါ။ဒီနေ့ရထူးခြားတဲ့အကြောင်းအရာတစ်ခုပြောမယ်ဆိုရင်ကျွန်တော်တို့မြောက်ခင်ရန်ကျွေးရောက်မှာရှိတဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်နှစ်ဦးဖြစ်တဲ့ဖိုးတင်နဲ့တာတော်ဒီရဲဘော်လေးနှစ်ယောက်ဒီလူငယ်လေးနှစ်ယောက်အကြောင်းကိုပြောရင်ကျွန်တော်ရဲ့မိဘတွေမျက်ရည်ဝဲမယ်အခုချိန်ထိမျက်ရည်ကျမယ်လို့လည်းကျွန်တော်လည်းယုံကြည်ခံစားမိပါတယ်။ကျွန်တော်တို့လည်းအခုချိန်ထိမျက်စိကမထွက်သေးပါဘူး။ဆိုတော့ဒီဘော်လေးနှစ်ဦးကိုကြီးကြီးဆက်ဆက်အရှင်လက်လက်တပင်မှာတန်ချိုးနဲ့ချီပြီးတော့မီးလောင်တိုက်တွင်းခဲ့တဲ့ဖြစ်ရကျွန်တော်တို့မြန်မာနိုင်ငံတိုင်းငံလုံးကလည်းဂတိချိန်တိမမေ့သလိုမျိုးဒီအကြောင်းကိုပြောတိုင်းမျက်ရည်ဝဲရသလိုမျိုးကဘာကြီးကလည်းဒီအကြောင်းကိုမှတ်တမ်းတင်ထားပါဒီကနေ့မှာတော့ကုလသမဂ္ဂရဲ့ထုတ်ပြန်ကြေညာချက်တွေမှာ
အဲ့ဒီမြောက်ခင်ရံကျွေးရမှာရှိတဲ့တကယ်ကိုရက်ဆက်တကယ်ကိုသူတို့မြင်ဘူးတဲ့တာလီဘန်တွေမြင်ဘူးတဲ့သူတို့မြင်ဘူးတဲ့အချမ်းဖက်တွေမြင်ဘူးတဲ့သူတို့မြင်ဘူးတဲ့ဘယ်လိုပြောမလဲတော့အသေးခံဘုံခွဲတာတွေသူတို့သိတယ်မြန်မာနိုင်ငံအတွင်းမှာလူငယ်နှစ်ယောက်ကိုတပ်ပင်မှာကြိုးချီပြီးတော့အရှင်လက်လက်ကြီးရှို့လိုက်တဲ့အရာကြီးဟာသူတို့ကိုတုံ့လုံးပွားစေအချမ်းဖက်ဆိုတာဘာလဲဆိုတာမျိုးကိုသူတို့ကိုမစိတ်ပေးလိုက်တဲ့ပုံစံမျိုးဖြစ်သွားတယ်ဒီတော့ဒီစစ်အုပ်စုကိုစုံစမ်းဖို့အတွက် IMM ဖွဲ့ကိုဖွဲ့စည်းပြီးတော့အခုချိန်မှာတော့စတယ်စောင့်မနေတော့လက်ရှိသတင်းချက်လက်အသေးစိတ်ကိုလည်းပဲအချမ်းဖက်စစ်ကောင်စီအုပ်စုစီကပြီးတော့တောင်းဆိုထားပါတယ်ဟုတ်ပြီနောက်ဆုံးထူးခြားတဲ့အကြောင်းအရာကဘာလဲဒီထူးခြားတဲ့အကြောင်းအရာတစ်ခုကတော့မြန်မာပြည်တွင်းကိုဝင်ရောက်ပြီးတော့စုံစမ်းစစ်ဆေးခွင့်မြန်မာပြည်တွင်းကိုဝင်ရောက်ဖွင့်ကိုတည်ဝင်တောင်းဆိုထားပါတယ်။ဒါကအခုလက်ရှိတကယ့်ကိုဘယ်လိုပြောမလဲပြ။ဘာကြီးကပါ။ဒီကောင်နေဒီကောင်နေပေါ့ပြ။ပြောစရာမရှိတဲ့လုံရက်မျိုးကိုလုံနေတဲ့ဒီကောင်နေကိုဂျွန်လွန်းလွန်းအားကြီးလို့ပြီးတော့တစ်ကမ္ဘာလုံးမှာရှိတဲ့ဓမ္မဖတ်တော်သားတွေအတန်သူတို့ရဲ့နားထဲမှာမဆန့်နိုင်လွန်းလွန်းဆိုတော့ကျွန်တော်တို့ကအစီအရင်ရဲ့သဘောတူညီချက်၅ရက်ရဲ့အောက်မှာပဲ၃နှစ်ကျော်ကြာခဲ့တာ။ဘာမှအလုပ်မဖြစ်ဖဲနဲ့ဝမ်းနေပါတယ်။ပူဆွေးပါတယ်။စိုးရင်ပါတယ်။ဆိုတဲ့စကားလုံးနေတယ်ပဲနှစ်သိက်ခဲ့တာ။ခဏအချိန်ထိပါ။ဒါပေမဲ့ကျွန်တော်တို့အိမ်ပြန်စရာအိမ်နေမရှိတော့ဘူး။ကျွန်တော်တို့မိသားစုတွေလူမစုံတော့ဘူး။ကျွန်တော်တို့တက်စရာကြောင်းမရှိတော့ဘူး။ကျွန်တော်အရှိမပြောခဲ့သလိုမျိုးဖနက်တရံဝယ်ရင်တော့မှတစ်ဖက်ပဲစီးရတဲ့ကလေးတွေမျက်နှာတက်ခံနေသူများကိုလှမ်းပြီးတဲ့အကူကြီးတောင်းပြီးတော့မျက်နှာသိရတဲ့ကျွန်တော်တို့ရဲ့လူငယ်တွေရုပ်ပြက်စင်းပြက်ဖြစ်သွားတာဗျာကျွန်တော်တငယ်ချင်းတယောက်ဆိုရင်မျက်လုံးကဒီမျက်လုံးပေါ့နော်မျက်လုံးတစ်ဖက်လုံးဝကိုကျွတ်ထွက်သွားတာပြီးတော့ဒီလေပင်းအမှန်ရုပ်ကြီးအကြီးပဲဂျိုသားလူမျက်နှာကြီးဖြစ်သွားလူငယ်တော့လူငယ်လေးတယောက်လက်ရှိလည်းရှိပါဆိုတော့ဒီအကြောင်းအရာတွေကိုကျွန်တော်တို့မြင်တိုင်းတွေ့တိုင်းကြားတိုင်းကျွန်တော်တို့ကတကယ်ကိုခန်းစားချက်တွေကအမြင့်ဆုံးဖြစ်ပြီးတော့အချို့သုံးသပ်မှုပြီမှာဒါပေါ့နော်တကယ်လေးတန်ပိုလေးမြင့်သွားတာတွေအတွက်လဲကျွန်တော်ရဲ့မိဘကဲဒါတော့ရဲဘော်ရှင်းလေးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒီမနေ့မှာတင်ပြသွားတဲ့ဒီသတင်းလေးတွေကြည့်ပါတော့နော်ခြေနဲ့မယ်လို့ထင်ပါတယ်နောက်ထပ်သတင်းတူးလေးနဲ့ကျွန်တော်ပြန်လာခဲ့ပါမယ်နော်အစားဆုံးကြည့်ပြီးအတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ